အထဲမှာကုကွေးသွားအမိပြနာကုကွေးသွားပြုတ်ပြန်တာအမိကအကောတန်ကားလိမ့်ပြီးတယ်နေတာအဲ့တော့အမိကထုတ်လာတယ်လက်ခီးပျော့ပျော့လေးလေးလက်ခီးတလာပျော့ပျော့လေးလက်ပျော့လေးလက်ခီးတစားဆဲအိုစားရကုန်လေခေါင်းလေးဖီးပြီးတယ်ခေါင်းလေးဖီးပြီးတော့တနခါကြီးတခါလေးလူပြီးဘုံမူလေးဆွဲပြီးတယ်နှခမ်းလေးတပပါလေးအမိပစ္စည်းတွေပြည့်ကျူတာကအဲ့အကုန်လုံးထည့်ပြီးလိုက်သူလည်းဒီချိန်မှာဟိုရင်းနဲ့မြခံစားနေမှာဘဝနဲ့ပူဆွေးနေရမှာဆိုတော့ကျွန်တော်ဟိုကုတင်းစာပါတယ်တကယ်သူနဲ့ထပ်တူပဲတကယ်ဟိုဘဝနဲ့ကြည်ကွဲရပါတယ်နောက်ဆုံးမေးအသက်နဲ့တော့လဲမယ်ဆိုလဲလဲမယ်ဆိုတယ်အဆင်ရှိအလောက်အထူးသူအမေကိုချစ်တဲ့ချစ်ကအေဂျင်ရောက်လို့ရှိရင်လေဖျားသာရွတ်တယ်ငုံမိတယ်ဘာလို့လဲလက်ရွတ်တာကိုကြားနေရလို့ဖြည်းဖြည်းနဲ့တော့ဖြောက်အောင်ပေါ့နော်ကိုကတော့ကျွန်တော်တို့စောင့်နေတော့မရှိမှတယောက်ရှိပြီးတော့လေကျွန်တော်တို့ကြိုပြီးရောက်နေတာပေါ့ဟိုဟာ body ဘာကြီးထုတ်ဖို့ပေါ့နော်ထုတ်ပြီးလို့ရှိရင်တော့ရှိရပြီးလို့ရှိရင်တော့ကျွန်တော်တို့အကျိုးမှာပေါ့ကိုရံလေးရဲ့မိသားစုနဲ့ထပ်တူတကယ်ဝမ်းနဲ့ကြည်ကွဲရပါတယ်ခင်နဲ့ပတ်သက်ပြီးတော့သူလည်းဒီချိန်မှာဟိုရင်းနဲ့မြခံစားနေမှာဝမ်းနဲ့ပူဆွေးနေရမှာဆိုတော့ကျွန်တော်ဟိုကိုချင်းစာပါတယ်တကယ်သူနဲ့ထပ်တူပဲတကယ်ဝမ်းနဲ့ကြည်ကွဲရပါတယ်ဘာဘာတို့သွားတဲ့ခါမှာဆိုလဲသူ့အမိနာမှာကပ်ပြီးတော့ပထန်းနေရွတ်တာတို့ပိတ်နေရွတ်တာတို့လုံးအပိစကားဆိုရတဲ့သူ့ကိုတော့လေးစားချီးကျူးစကားပြောစရာကောင်းတယ်ပေါ့နော်အမေကြီးကိုဒီလောက်တော့ပြုစုနိုင်တယ်တခါတကယ်သားလိမ့်မှာတယောက်အနေနဲ့ရတ္တီပေးနိုင်တယ်ဆိုရတဲ့ချီးကျူးစကားပြောချင်တာပေါ့နော်သူကလည်းတရားရှိတဲ့လူသိအားပေးစရာမလိုထင်တာပဲပါနော်သားမိတော်စားကြတဲ့ဘွားရဆောင်လုံးမှာအခုဘက်ကကာယကံဝစီကံမလုံးငယ်ပြမမိကြတဲ့များမတိလူပြမမိတာလက်ရှိကောင်းရှိမယ်တိလူပြမမိရလက်ရှိကောင်းရှိမယ်အဲ့တော့အဲ့ဒီအကုန်လုံးဝင်ချတောင်းပန်ကြတော့တာပေါ့နော်ဝင်ချကိုနှုတ်ပေးပါဒါအပြီးအတိကင်းနေရအမေကိုလည်းအဲ့လိုဝင်ချတောင်းပန်ကြတော့နေကြနှစ်တိုင်းပေါ့နော်ဒီလေထပ်ပြီးတော့အဲ့ဒါဝင်ချတောင်းပန်ကြတော့ခဲ့ပြီးတော့အမေကမိကောင်းမွန်ရရောက်တယ်ဆိုတာကအကူကယုံကြည်တယ်အမေကတော့သားတွေကိုချစ်ပါတယ်ဒါမဲ့အငယ်ဆုံးသားဖြစ်တဲ့ရောင်တော့ကိုချစ်တယ်တွေ့ဘူးကြုံဘူးတဲ့လူတွေတမ်းမှာဒီအမေပေါ်မှာအရန်ကောင်းတယ်အရန်ချစ်တယ်နောက်ဆုံးလေအသက်နဲ့တော့လဲမယ်ဆိုလဲလဲမယ်ဆိုအဆင်ရှိအလောက်အထူးသူအမေကိုချစ်တဲ့ချစ်ကတာကြီးခံရစားကြီးဟိုဟာဖြစ်တာတော့မရှိဘူးပါဘွာဘွာတော့ဟိုအဲဒါသူအသက်လဲရှိပါတယ်အဲကျွန်တော်တို့လည်းအကောင်းဆုံးပေါ့နော်အကောင်းဆုံးဖွာပြီးမှအဘွားကိုမနာမချင်အောင်ပေါ့နော်နောက်ဆုံးသွားတဲ့အထိပေါ့ပြီးတော့အောက်ဆီဂျင် level ဒီအကုန်ဖြည်းဖြည်းချင်းပဲဟိုကြာသွားပြီးတော့ပဲနှလုံးခုန်တာရက်ပြီးတော့ပဲဆုံးသွားသင်္ခါရတရားပဲလူဆိုတာရှိရသွားနောက်ကလိုက်ကြမှာပဲလေအဲ့တော့ဘာဖြစ်ဖြစ်ဟိုစာရန်လေးနေတဲ့တာဝန်ကျင်အောင်အမေလိုချင်တာဖြစ်ချင်တာအကုန်လုံးလုပ်ပေးပြီးခဲ့ပြီဆိုတော့အဲ့ဒါလေးနဲ့ပဲစိတ်ဖြေပါလို့အဲ့ဒါလေးအားပေးစကားပြောခဲ့ပါတယ်အမေကိုအမေဖြစ်နေတဲ့ဝေဒနာကိုအမေကိုအတိမပေးဘူးအားလုံးညှိထားတယ်မောင်မောင်တွေနော်တခုနောက်တစ်ခုကအမေကိုဘာဝေဒနာအမှမခံစားသေးဘူးသူတဖြင့်ရောင်ကပဲ indict အားတိုင်းသူအရန်ဝင်သူလုပ်တယ်ကိုဖြစ်ရင်အမေကိုလေလုံးဝဘယ်ဟာခံစားမှုမျိုးမှမဖြစ်စေချင်မကြားစေချင်နောက်ဆုံးထွက်တဲ့အထိပေါ့အဲမှာကုကွေးသွားအမိပြနာကုကွေးသွားပြုတ်ပြန်တာအမိကအကောတန်ကားလိမ့်ပြီးတယ်နေတာအ
မိဦးထုတ်လာတယ်လက်ခီးပြပြောလေးလေးလက်ခီးတလားပြပြောလေးလက်ပြောလေးလက်ခီးတစဲအိုစားရကုန်းလဲလဲတော့ကုန်းဝိုင်းလဲတာပေါ့နော်အမျက်နဲ့တွေတခါလေးခေါင်းလေးဖီးပြီးတယ်ခေါင်းလေးဖီးပြီးတော့တနခါကြီးတခါလေးလူပြီးဘုံမူလေးဆွဲပြီးတယ်နှခမ်းလေးပပလေးအမေးပစ္စည်းလေးပြည့်ယူတာအဲ့အကုန်လုံးထည့်ပြလိုက်အဲ့ဒါမိပစ္စည်းယူတာအမေးရဲ့မျက်မှန်လေးဖနက်လေးအဝတ်စားလေးပြီးတော့အမေးအကုန်လုံးပေါ့ဒီစဲမှာကရူးကတုံတောင်းထည့်ပြလိုက်တယ်เดี๋ยวมันเลวอ่ะล่ะมันตรงๆเนาะนี่สมมุติว่าเรามันเลวอ่ะนี่ก็จะรอมีแต่ตะบันนี่อยู่แหละมีแต่สะเบยไฉ่เตคีไฉ่เตนิดิไฉ่เตเออมีแต่ตะบันนี่อยู่แล้วไอ้เปลี่ยนยกรู้สิเองดิพยาธาอยู่เลยงูมีเลยเพราะว่าไล่จุดตาจ้าเนี่ยแล้วดิฟีฟีนี่ก็เผาะออกมาป่ะเนาะอีเมลต๊องมาดีดิอีมาแล้วอมีนอกซ้องอีกแค่ได้ส่องนี่ขาวนี่โอ้อมีกระเดมาตั้วไปแล้วพิ้นท่าได้เสยอยู่ใต้แม้အမကြီးကလေမလုပ်ဝါဘူးလေလုပ်မယ်လို့ကျွန်တော်လုပ်မယ်ဒါပေမဲ့လေဘာအိမ်မှာလဲဘာမှအတန်တွေပဲမပေးဘူးနော်အမေရှိခဲ့ရင်အမေရှိခဲ့ရင်တောက်အိမ်မှာပေးနော်အမေတောက်အိမ်မှာလေးပြီးဘယ်လိုလုပ်ပဲပြေးဘူးဘာမှမပေးဘူးဒါပေမဲ့စောတော်တုန်းကဟိုထဲမှာတရားနာနေတဲ့အချိန်မှာအမြမဝေခင်ပါလေအဲ့လိုလေကျွန်တော်တက်ကူလေနောက်ကနေပြေးလေဒီလိုလေဒီဘက်လက်ကူအဲ့လိုအဲ့လိုကျကိုရမဆက်ကြည့်တယ်။နောက်မှသူပဲရှိတယ်။အဲ့အဲ့လိုလေးတော့ခံစားရတယ်သခေါ်တာကိုခေါ်လိုက်ပြီးတော့အမြဝေတာကိုအဲ့လိုလေးတော့ဖြစ်လေဒါမှမဟုတ်အင်းညာချွေးနဲ့ကန့်နေလို့ပဲအဲ့အဲ့လိုကွာဝါးတဲ့ထဲနဲ့ပေါ့အဲ့လိုပဲစိတ်ထဲမှာထားလိုက်တယ်။အဲ့လိုလေးတော့သတော်ကအဲ့လိုလေးဖြစ်တယ်။ဆုံးငယ်မှာသူအလှူတန်းလုပ်ခဲ့တဲ့ဟာလေးတွေနောက်တော့ကုသိုလ်ကောင်းမှုဒါနပြုခဲ့တဲ့ဟာလေးတွေသူအမေနဲ့ပြောပြနေပြီးတော့အမေကနားထောင်ပြီးတော့ကောင်းငြိမ်ပြီးတော့နားထောင်နေတယ်နောက်တော့ကသူဂုဏ်တော်ကိုဝါတို့ကြွပေးလိုက်တော့လေလက်ရွတ်တယ်လို့ပြောအဲ့ဒါအင်တန်ကိုကောင်းပါတယ်ကိုဘောကဥက္ကဏီမှာဘုရားတရားတန်ခါရနာ၃ပါးပေါ့နော်အဲ့ဒါနဲ့ဒီအလှူတန်းပြုခဲ့တာတွေကိုမှတ်မိပြီးတော့ဘောကဥက္ကရဲဆိုတာအနီးအလေးတို့ကြည့်ကောင်းရမွန်ရရောက်သွားမှာပေါ့အဲရှိနေတယ်လည်းခံစားရတယ်အဲနောက်ခန္ဓာအသက်ဘဝအသက်လည်းရောက်သွားပြီလို့ခံစားရပါတယ်ခန္ဓာအသက်ဘဝအသက်မှာမြင့်မြတ်တဲ့နေရာမှာတိတိမကပို့ပြီးတော့ပြည့်စုံတဲ့နေရာမှာရောက်သွားပါစေလို့ဉာဏ်ဆုတောင်းပါတယ်ဗျာ